စီဆိုင်မြို့မှာအကြီးဆုံးတော့တန်ခါ900သတင်းသုံးနဲ့နော်တန်ခါ900စာပေတွေကိုတင်ကြနေတဲ့ဇဝရယာမပရိယတ်ဒီဆန္ဒတာကြီးကိုဟိုတို့လက်နက်ကြီးတွေဒရုန်းတွေနဲ့ဘုံကျဲဖြိုချဖျက်ဆီးပစ်လိုက်တာအခုအဲ့ဒီကြောင်းကြီးတွေဗျာတကယ်ကိုဟိုတို့သုတ်တန်ဒဇတင်ကြိုင်ဝကြီးလို့ပြိုချပျက်စီးနေတာမြင်မကောင်းဘူးအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရေးတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်ကပ်ပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာညာဒါတကတကမတွေလှူဒါန်းတဲ့ကြောင်းနေတန်ကြီးကကြောင်းနေအင်မတန်မှကြောက်စရာကောင်းတယ်အခုဆိုရင်သုံးတန်တစားတင်းကြိုင်ဝကြီးလို့ဖဖို့တို့မြင်မကောင်းရှုမကောင်းပြိုကျပျက်စီးနေတာကိုဖဖို့တို့တွေ့ရတယ်ဗျာတော်တော်ကြောက်စရာကောင်းတယ်ပေါ့နော်တော်တော်ကြောက်စရာကောင်းတယ်နောက်တစ်ခုကလေပြင်းရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်ပန်ကူစစ်ဆောင်စခန်းမှာပန်ကူစစ်ဆောင်စခန်းမှာလေပြင်းမှုန်တိုင်းတိုက်ခတ်လို့နေအိမ်20နီးပါပျက်စီးဆုံးရှုံးသွားတယ်။အော်စစ်ဘေးရှောင်နေ။စစ်ဘေးရှောင်နေ။တပူပေါ်နှစ်ပူစစ်။မင်းအောင်လိုက်ကိုကြောက်လို့စစ်ဘေးရှောင်ရပါတယ်ဆိုမှဘုဖို့တို့မပ္ပရာမြေလူမပ္ပရာမြေလူပတာစာရီလိုဖြစ်နေပြီ။မင်းအောင်လိုက်ဒုက္ခပေးလို့စစ်ဘေးရှောင်ရပါတယ်ဆိုမှတဘာဝဘေးအန္တရာယ်ကထပ်ပြီးနှိပ်စက်သေးတယ်။ထပ်ပြီးနှိပ်စက်သေး။ဒါကြောင့်ဘုဖို့ဟိုတန်လေးကပြောတာပေါ့။ဖဖို့တို့တိုင်းပြည်ဘာကြောင့်ဒီလောက်အာကုတ္တတွေအများများနေရတာလဲဘာကြောင့်เนาะစစ်ဘေးတွေတဘာဝဘေးတွေခံစားနေရတာလဲဆိုရင်စိတ်ထားတွေမကောင်းကြတော့ဒါကြောင့်စိတ်ထားတွေကောင်းကြပါမေတ္တာတွေပို့အမျှတွေဝေကြပါเนาะမယုံမာကြနဲ့အောက်တန်းမကြကြနဲ့မကောက်ချစ်ကြနဲ့အခုကောသလအိမ်မှာ16ချက်လို့ပဲကြောက်တုံးနေရေပေါ်ပေါ်ကြတယ်ဖဖို့တို့ထိုင်းနိုင်ငံမှာဆိုရင်ဆိုရှယ်မီဒီယာပေါ်မှာရန်ဖြစ်တာဆိုရှယ်မီဒီယာပေါ်မှာဘာမှမမြင်ရဘူးထိုင်းနိုင်ငံဆိုဘာမှမမြင်ရဘူးဆိုရှယ်မီဒီယာကိုသိပ်မသုံးဘူးထိုင်းနိုင်ငံကအားလုံးဟာကိုယ့်လို့ကိုယ်လို့နေကြတာဆိုရှယ်မီဒီယာကိုသုံးဖို့မအားဘူးဟောဖဖို့တို့စတီလင်ငါတို့အိန္ဒိယတို့လည်းဒီတိုင်းပဲဆိုရှယ်မီဒီယာကိုသုံးဖို့မအားဘူးဒီမြန်မာတနိုင်ငံနဲ့ပဲဘာဖြစ်နေလဲဆိုတော့လူတွေကအလုံးမရှိအကင်မရှိ24နာရီဆိုရှယ်မီဒီယာပေါ်မှာပဲအချိန်တွေဖြုတ်ပြီးတော့အဲ့မှာဇက်လန်တွဲတွေရောအတင်းအပြင်းတွေရောဟောရုပ်မာတာတွေရောမာရိုင်းတာတွေရောကောက်ကျစ်တာတွေရောအောက်တန်းကြတာတွေရောဟာရှုပ်ချက်တွေကိုခတ်နေတာပဲဖဖို့တို့တိုင်းပြည်ဒီဆိုရှယ်မီဒီယာပေါ်မှာနော်ဒါကြောင့်ကြောက်တုံးနေရေပေါ်ပေါ်တယ်လူရုံးမာတွေထင်ပေါ်ကြော်ကြတဲ့ခေတ်လူရိုင်းနေလူအောက်တန်းစားတွေထင်ပေါ်ကျော်ကြတဲ့ခေနော်ဘဘတို့ကအဲ့ဒီကြောက်တုံးတွေကိုအဟုတ်ထင်ကြတယ်လူရုံးပါတွေလူအောက်တန်းစားတွေလူရိုင်းတွေကိုပဲကိုးကွယ်စည်းကပ်ကြတယ်အဲ့ဒီသူတွေကိုပဲအထင်ကြီးလေးစားကြတယ်အဲ့ဒီတော့ဒီတိုင်းပြည်မှာဒုက္ခမရောက်ရင်ဘယ်တိုင်းပြည်ဒုက္ခရောက်မလဲဒါကြောင့်ဘဘတို့တိုင်းပြည်ကောင်းဖို့ဆိုရင်ဘဘတို့ပြည်သူတွေကလည်းပဲယဉ်ကျေးရမယ်မေတ္တာတရားတွေထုံးကားရမယ်နော်ရင်ကျေးရမယ်မြတ်တာတရားတွေထုံးကားရမယ်တဦးတယောက်ချင်းစီကကိုယ်စိတ်ကိုကိုရင်ကျေးအောင်မြတ်တာတရားတွေထုံးကားအောင်ပြန်လဲတီဆောက်နိုင်ရင်တဦးကနေတရားတရားကနေတထောင်တထောင်ကနေတသောတသောကနေတသန်းဒါဆိုရင်တိုင်းပြည်ကြီးဟာအများဆုံးအေဂျန်တရားလာမှာပဲဖြစ်တယ်နောက်ဆုံးများကကြီးသုံးပါးတွေနော်ကကြီးသုံးပါးတွေတပူပေါ်နှစ်ပူစစ်နေဒါမျိုးတွေစင့်ကဲစစ်ကဲမဖြစ်တော့ဘူးပေါ့ဗျာအခုတော့မင်းအောင်လိုက်ဒုက္ခပေးနေတဲ့ဂျားတဲ့ကောက်ဘိုးဘိုးတို့ပြည်သူတွေမှာတပူပေါ်နှစ်ပူစစ်ပြီးတော့ဗာကကြီးသုံးပါးကိုလည်းပဲအပြည့်အဝခံစားရတယ်ဟောတဘာဝဘေးဒီကနေကိုလည်းအပြည့်အဝခံစားရတယ်ဆိုတော့အဲ့ဓာတွေဟာကိုယ်စိတ်နဲ့လည်းဆိုင်တယ်မင်းအောင်လိုက်ဒုက္ခပေးတာကတော့ကိုယ်စိတ်နဲ့မဆိုင်ဘူးเนาะဒါပေမဲ့ဒီဒုက္ခဒုက္ခတွေစင်ကဲစင်ကဲနဲ့ပို့ပို့ပြီးခံစားနေရတာကကိုယ့်ရဲ့ရုံမာတဲ့မာရိုင်းတဲ့စိတ်တွေကြောက်လဲဆိုင်နေ။ဒါကြောင့်မေတ္တာတရားတွေထုံးကားအောင်ကြိုးစားကြပါ။ယဉ်ကျေးလိမ်မာအောင်ကြိုးစားကြပါ။
ဒါဆိုလို့ရှိရင်ဘုံဘုံတို့တိုင်းပြည်ကြီးဟာဟိုမင်းအောင်လိုက်ဒုက္ခပေးနေပြီမဲ့လည်းပဲเนาะမင်းအောင်လိုက်ဒုက္ခပေးနေမဲ့တစ်ဖက်တစ်လမ်းကဟိုဒုက္ခနည်းနည်းတက်တာတာပေါ့တစ်ဖက်တစ်လမ်းကဒုက္ခနည်းနည်းပော့ရော့တာပေါ့เนาะအခုတော့အဲ့လိုမဟုတ်ဘူးမင်းအောင်လိုက်ကလည်းဒုက္ခပေးတဘာဝအပေးရနေလည်းဒုက္ခပေးဆိုတော့ဘုံဘုံတို့ပြည်သူတွေမှာအိုးမနေဘူးမနေဘူးမနေဘူးဟောနောက်တစ်ခုကကောလီမျိုးနယ်မှာဘုံကြီးเจ้าနေစာတင်เจ้าနေရွာတွေကိုမီးရှို့ဖျက်ဆီးနေတဲ့စစ်ခွေးတွေကို PDF တွေကဝေရောက်တိုက်ခိုက်တာစစ်ခွေးပေါင်း20ကျော်သေဆုံးသွားတယ်ကဲဖဘုံတို့ဝတ်ဆိုတာဘဝမကူဘူးနော်ဘဝမကူဘူးချက်ချင်းလက်ငင်းကိုအချိုးပေးတာဗျာဝတ်ဆိုတာဘဝမကူဘူးချက်ချင်းလက်ငင်းကိုအချိုးပေးတာအောင်းကြောင်းတွေကိုမိရှို့ရွာတွေကိုမိရှို့စာတန်ကြောင်းတွေကိုမိရှို့အဲ့ဒီစစ်ခွေးတွေအခုပီအက်တွေတိုက်ခိုက်တာစစ်ခွေး20ကျော်သေဆုံးသွားတယ်နော်နောက်တစ်ခုကတနင်္လာရီတိုင်းထဝယ်မြို့နယ်မောင်မဲရှောင်ကျေးရွာအနီးထဝယ်နီးပညာတက္ကသိုလ်နားမှာပေါ့နော်ထဝယ်နီးပညာတက္ကသိုလ်နားမှာစစ်ခွေးတွေမြေတဲကားနှစ်စီးနဲ့ခိုးကြောင်ခိုးဝဲလိုက်ပါလာတဲ့เนาะစစ်ခွေးတွေခိုးကြောင်ခိုးဝဲလိုက်ပါလာတဲ့မြေတဲကားနှစ်စီးကို PDF တွေကမိုင်းဆွဲတိုက်ခိုက်တာမြေတဲကားနှစ်စီးလူကလက်ကနဲ့ဂျွားတို့မောက်ခုံပို့လို့ပက်လက်ဖြစ်ပြီးတော့အဲ့ဒီမြေတဲကနှစည်းပေါ်မှာလိုက်ပါလာတဲ့စစ်ခွေးပေါင်း20ကျော်ခွေးသေးဝက်သေးလွတ်ဆင်ပြီးတော့ဘုံဘုံတို့အသေးဆိုးနဲ့ကိုကလားနာတိုက်ပြီးသေသွားတယ်နော်ခွေးသေးဝက်သေးအသားစားတွေလွတ်ဆင်ပြီးတော့ကိုအသေးဆိုးနဲ့ကိုကလားနာတိုက်ပြီးတော့ကိုသေသွားတယ်တဲ့ဗျာကဲအဲ့ဒါဝတ်ဆိုတာဘဝမကူဘူးဝတ်ဆိုတာဘဝမကူဘူးပေါ့နော်ဒါကြောင့်ထဝယ်မျိုးမောင်မဲရှောင်ကျေးရွာထဝယ်နိပညာတက္ကသိုလ်နားကဒါတည်င်းကောင်းပေါ့ဗျာတည်င်းကောင်းပေါ့နော်နောက်တစ်ခုကဧရာဝတီတိုင်းပသိမ်မြို့နယ်အမှတ်5ရက်ကွက်စစ်မှုထမ်းစည်ရင်လိုက်ကောက်တွေအုပ်ချုပ်ရေးမှုနဲ့ပြူစောဒီတွေနဲ့ရန်ဖြစ်တာပြူစောမှုတွေကဝါရိုက်တာအုပ်ချုပ်ရေးမှုစေးုံရောက်သွားတယ်နော်ပြူစောဒီတွေကဝါရိုက်တာအုပ်ချုပ်ရေးမှုစေးုံရောက်သွားတယ်ကောင်းလိုက်တဲ့တည်နော်နောက်တစ်ခုကစခန်းမှုတင်နန်းသွားတက်ရပြန်လာခဲ့တဲ့ဒုရဲမှုအမြန်လမ်းမှာကားတိုက်ခံရပြီးသေဆုံးသွားတယ်။ကဲ။စစ်ခွေးတွေဘဝမကူဘဲနဲ့ဝှက်လည်နေကြတယ်။စစ်ခွေးတွေဘဝမကူဘဲနဲ့ဝှက်လည်နေကြတယ်ပေါ့ဗျာ။နောက်တစ်ခုကမင်းတပ်မျိုးနယ်တိုက်နယ်နှစ်ကျေးရွာများကိုစစ်တပ်ကလေเจ้าကတည်းဘုံကျဲတိုက်ခိုက်တယ်ရွာတွေဘာသာရေးအဆောက်အဦတွေအများကြီးပြက်စီးဆုံးရှုံးသွားတယ်ပေါ့နော်အခုချင်းပြည်နယ်မှာဘာတည်းမှမကြတော့ချင်းနေအချင်းချင်းရန်ဖြစ်ကြတယ်ဒီလောက်ဘုံရန်သူအရေးကြီးနေတဲ့အချိန်ပြချင်းနေအချင်းချင်းရန်ဖြစ်နေကြတယ်ဘာကြောင့်ရန်ဖြစ်လဲလို့ဘုဖို့တို့လေ့လာလိုက်တော့အယူယောဂါကြီးအယူယောဂါအဲ့ဒီအယူယောဂါကိုပြဖို့ဖို့အရှိမထားပြီးပါးတွေနားတွေရပြီးကုပေးကျင်လိုက်တာဗျာနော်ဖို့ဖို့တို့တိုင်းမြင်မှာအဲ့ဒီအာနာယူဝင်ကြီးယူအစိုးရယူဘိုလ်ယူတွေဟာတော်တော်ဆိုးတာအေးအခုအဲ့ဒီချင်းနေတန်းပါလေလေနော်အမအစိုးရဖြစ်ချင်တဲ့ကောင်တွေကအစိုးရယူယူကြတယ်ဟောဝင်ကြီးဖြစ်ချင်တဲ့ကောင်တွေကဝင်ကြီးယူယူကြတယ်အမဘိုးဖြစ်ခြင်းတဲ့ကောင်ကဘိုးယူယူကြတယ်ချင်းချင်းချင်းတော့
အစိုးရယူအာဏာယူဝင်ကြီးယူဘိုးယူကျူးနေကြတယ်ဗျာအခုဆိုချစ်ပြည်နယ်မှာမဲအောင်လိုက်ကိုတိုက်တဲ့တဲ့ဘာတဲ့မှကိုမကြားရတော့အချင်းချင်းပဲပြန်ပန်းပြန်သက်အဲ့တော့ချစ်ပြည်နယ်မှာရှိတဲ့ပြည်သူလူထုကဘသူ့ကိုတွားပြီးအားကိုးရမှာလဲစဉ်းစားကြည့်စမ်းချစ်ပြည်နယ်မှာရှိတဲ့ပြည်သူလူထုကဘသူ့ကိုတွားပြီးအားကိုးရမှာလဲချစ်ပြည်နယ်မှာရှိသောပြည်သူလူထုကအဲ့ဒီချင်းတိုင်းရင်းသားလက်နက်ကိုင်တွေကိုကားတွေဝယ်ပေးတယ်လက်နက်တွေဝယ်ပေးတယ်ရည်ရွယ်ချက်ကမဲအောင်လိုက်ကိုတိုက်ဖို့အဲ့တော့ကိုမင်းအောင်လိုက်ကိုမတိုက်ပဲနဲ့အချင်းချင်းဟာအစိုးရယူယူပြီးတော့အချင်းချင်းပြန်တိုက်ဝင်ကြီးယူယူပြီးတော့အချင်းချင်းပြန်တိုက်ဘိုလ်ယူယူပြီးတော့အချင်းချင်းကိုပြန်တိုက်မင်းအောင်လိုက်ကိုမတိုက်ဘူးအခုတော့မင်းတပ်မျိုးနယ်မှာမင်းအောင်လိုက်ကလေရင်နဲ့ဘုံကျဲတယ်ဘသူထိကြိုက်လဲပြည်သူပဲထိကြိုက်တယ်အဲ့ဒီပြည်သူကလက်နက်တွေကားတွေဝယ်ပေးထားတဲ့လက်နက်ကိုင်တွေကဘာလုပ်နေကြလဲခွေယူအချင်းချင်းပြန်ကြိုက်နေကြတယ်တကယ်အယူတွေနော်တကယ်အယူတွေအောက်ချင်းတွေယူကုန်ကြပြီအောက်ချင်းတွေယူကုန်ကြပြီဘာတွေယူကုန်ကြလဲဆိုအဲ့မှာအစိုးရယူယူဝန်ကြီးယူယူဘိုလ်ယူယူအချင်းချင်းပြန်ကြိုက်နော်ခွေယူချင်းချင်းပြန်ကြိုက်ပြည်သူကိုကောက်ွယ်ပေးရမယ်အစားပြည်သူကိုစောက်ရှောက်ရမယ်အစားအချင်းချင်းတွေပြန်သက်ကြပြန်ဖက်ကြနေနော်တော်တော်ကိုတရားကြဖို့ကောင်းတယ်တော်တော်ကိုတရားကြဖို့ကောင်းတယ်